မီးပွိုင်းတွေလမ်းမတွေမှာပန်းရောင်းနေတဲ့ကလေးငယ်တွေနဲ့လက်ဖက်ရည်ဆိုင်တွေကစပွဲထိုးနေတဲ့ကလေးတွေကိုစတင်ကြပေးနေတဲ့ပန်းပြိုးသူများစတင်ဝိုင်းကိုတုံ့နှစ်မြောက်အဖြစ်2016-2019ရာသီကိုစတင်တင်ကြပေးနေပါပြီအိမ်ခိုင်မြဲကသတင်းပေးပို့ထားပါတယ်ရှင် ကျောင်းမသွားခင်နဲ့ကျောင်းစင်းချိန်တွေမှာမိသားစုစာဝတ်နေရတဲ့ပန်းရောင်းရင်ကျောင်းတက်နေကြတဲ့ကလေးတွေလက်ဖေးဆိုင်တွေကစပွဲတို့ကလေးတွေကိုဖမ်းမဲ့စာတင်ကြပေးနေတယ်။မန္တလေးမြို့ကပန်းပြိုးသူများစာတင်ဝိုင်းဟာ3နှစ်မြောက်စာတင်နှစ်ကိုချမ်းသာတဲ့မြို့နယ်အာထကဆက်ကြောက်ကျောင်းဝင်းထဲမှာဇွန်လ2ရက်နေ့ညနေပိုင်းကစတင်လိုက်ပါတယ်။အခု2016-2019ခုနှစ်မှာတော့ကျောင်းသားဦးရေရင်းနှီးတွေက
ကျွန်တော်တို့မနစ်ကဆိုရင်အစမှာတော့ကျောင်းသား80လောက်ရှိပါတယ်။ဒါပေမဲ့အခုကလေးတွေကနောက်ပိုင်းမှာတတိယရော့ရော့သွားတဲ့အခါမှာနောက်ဆုံးဆောင်ပွဲဒီဖြေတဲ့အချိန်မှာတော့ကျွန်တော်တို့စာသင်ပိုင်းမှာကလေး65ယောက်ပြန်ခဲ့ပါတယ်။65ယောက်ကျန်ခဲ့တဲ့အခါမှာ65ယောက်ဆိုအကုန်ဆုံးပါလေ။အောင်ရက်ကတော့100ယောက်ခိုင်းလို့ပြောလို့ရပါခင်ဗျာ။၄တန်းနေရော၈တန်းနေရောအားလုံးအကုန်အောင်ပါလေ။ဒီနှစ်မှာတော့ကျွန်တော်တို့ကျောင်းစာပုံမြင်ရင်ကျွန်တော်တို့စီလာအပ်ထားတာတရန်းကနေ9တန်းအထိကလေးစုပေါင်း62ယောက်ရှိပါတယ်။အဲဒီမှာလုံးဝကျောင်းဝင်နေပဲအပြင်ကနေတင်ပေးရမယ့်ကလေးက70ယောက်ပါ။ကျောင်းတက်တဲ့ကလေးကတော့အယောက်80ဖြစ်ပါပန်းပြိုသူများစာသင်ဝိုင်းဟာမန္တလေးမြို့လမ်းဆောင်လမ်းကွက်မီးပွိုင်းတွေမှာပန်းလိုက်ရောင်းနေတဲ့ကလေးတွေ၊ကျောင်းတစ်ဖက်နဲ့ညနေပိုင်းအလုံးလုံးမိသားစုအတွက်ဝင်ငွေရှာနေတဲ့ကလေးတွေ၊တစ်ဖက်ရည်ဆိုင်သပွဲတို့လူငယ်တွေကိုညဘက်မှာခားမဲ့စာသင်ကြပေးနေတာပါ။ကလေးတွေအနေနဲ့မိသားစုဝင်ငွေမထိခိုက်အောင်ကလေးတွေကိုယ်စားပန်းတွေကိုလိုအပ်ပေးလူငယ်တွေကကူညီရောင်းပေးနေကြပါတယ်။တင်ပစာတမြောက်ခြင်းလို့လာတက်တဲ့သူတွေလည်းရှိနေပါတယ်။ကျွန်တော်နာမည်စောင့်ကြည့်လိုက်ပါ။ကျွန်တော်က၄တန်းအောင်ပြီးပါပြီ။ပညာရေးချင်းကတော့ကျွန်တော်အင်္ဂလိပ်ကိုလုံးဝမရဘူး။အားလုံးစာရန်တွေကတင်တယ်။ပါရီရကြမှာမရှိပါဘူးအဓိကကိုစာတမ်းမှုစာတမ်းမှလည်းရောက်ပါတယ်အဲဒါစာတမ်းကလားတင်တာကလေးကိုတနှစ်ပလုံဆရာဆယ်မအယောက်20နီးပါးနဲ့သင်ကြားပေးနေပြီးအခြေခံအားနည်းချက်များကိုကြိုးစားသင်ယူပေးနေရတယ်လို့အင်္ဂလိပ်စာသင်ကြားပေးနေတဲ့ဆရာညီတော်ဟင်းကပြောပါတယ်တန်းဆုံးကဆရာဆယ်မ20လောက်ရှိတယ်ရောက်ကလေးရတော့ကျွန်တော်သင်ခဲ့ရတဲ့ကြာတယ်ကလေးရဲ့ဆိုတော့သူတို့ရဲ့ပုံစံလေးစာလိုက်နိုင်တဲ့ပုံစံလေးအကုန်သိလာတော့သူတို့ကတော့တော်တော်ကြိုးစားယူရတယ်သူတို့တွေကအခြေခံလည်းသိမရှိခဲ့ကြတော့ပြင်ခဲ့ရဆိုတော့ကျွန်တော်တို့ဘက်ကတော်တော်ကြိုးစားပြီးတော့ဆရာဆယ်မအားလုံးကြိုးစားပြီးသင်ပေးနေကြတယ်ပြောသူများစတင်ဝိုင်းရဲ့အစာပိုင်းမှာတော့66လမ်း26 28လမ်းကြားရွှေပြည်မိုးဖေးဆိုင်ရှိပလက်ဖောင်းဘေးမှာစိုင်ပိတ်ချိန်ညာဦးပိုင်းတွေမှာစတင်ခဲ့ပါတယ်။နောက်ပိုင်းမှာတော့ဒေသအတွင်းရှိသူတွေနဲ့ညှိနှိုင်းပြီးအစိုးရစတင်ကြောင်းကျောင်းဆောင်မှာမိုးလုံလေလုံတင်ကြားခွင့်ရလာပါတယ်။ကျွန်တော်ကအိမ်ခိုင်မြဲပါ